ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နောက်ကဘတ်တော်အားဖြင့်တူတူကွာဆင်ကျင်ခွန်အားယူဖို့ရန်အတွက်ရှင်ဝံခရစ်ဝင်အခန်းကြီး30အပိုင်ငယ်29ငါသူတို့သည်ငါစကားအသံကိုနားထောင်၍ငါနောက်သို့လိုက်ကြ၏ထိုသူတို့ကိုငါသိ၏ဒီနောက်ကဘတ်တော်မှာတော့ယုံကြည်သူတွေကိုသိုးနဲ့နိုင်နာပါတယ်သိုးဆိုတဲ့သဘောတရားကလန့်လွဲတတ်ပါတယ်ဘာလို့အားကိုရင်လန့်လွဲလဲဆိုရင်တော့အမြင်နဲ့အသက်ရှင်တော့အဲ့ဒီသူကလန်းလွဲတာပဲ။ဘာဖြစ်လို့လဲဆိုရင်တော့သူကမျက်စိမွဲပါတယ်။ခက်ဝဲဝဲကိုသူမမြင်ရဘူး။အနီးနားကမျက်ပင်လေးလိုစိုင်းစိုင်းနဲ့သခင်အသံကိုအာယုံမပြုတ်မရင်တော့သူကကြောက်ထဲကြနိုင်တယ်။လန်းလွဲနိုင်တယ်။ဒါကြောင့်မို့သိုးဆိုတဲ့တရားကအမြင်နဲ့အသက်ရှင်လို့မရဘူး။ဘာနဲ့အသက်ရှင်ရလဲဆိုရင်တော့အကြားနဲ့အသက်ရှင်ရတယ်။ဘာအကြားမလဲဆိုရင်တော့ငါသူတို့ဒီငါစကားအသံကိုကြားပြီးငါနောက်တော့လိုက်ကြဤလို့သခင်ရှုကပြောပါတယ်။ယုံကြည်သူဖျားသားသမီးဖျားရဲ့သိုးမှန်ရင်ဖျားစကားအတန်ကိုကြားပြီးတော့ဖျားရဲ့နောက်ကိုလိုက်ဖို့လိုအပ်ပါတယ်။ဒါကြောင့်မို့ဒီနေ့တနေ့တားလုံးသင်ရဲ့အသက်တာဖျားသခင်နောက်ကိုလိုက်လိုက်ပါ။ဖျားရဲ့အသက်နဲ့အသက်ရှင်လိုက်ပါ။ဒီနေ့ဖျားသခင်ကဘယ်လမ်းသွားရမလဲ။ဘာလုပ်ရမလဲ။ဘယ်ရာကိုရွေးချယ်ရမလဲ။ဘယ်လုပ်ကိုလုပ်အောင်မဲဘယ်ကြောင်းတက်ရမလဲ။ဘယ်လိုအသက်ရှင်ရမလဲ။နေ့စဉ်ဘယ်လိုသွားလာရမလဲ။ဖျားသခင်ညွှန်ကြားမှာဖြစ်တယ်။ဒါကြောင့်မို့သခင်ရှုနောက်ကိုလိုက်ပြီးတော့အသက်ရှင်ဘတော်မှလမ်းမမပါဘူး။သူဆိုတာကလမ်းလွဲတွက်ပါလေ။ကျွန်တော်တစ်နှစ်တာလုံးဖြတ်တန်းရမယ့်ခြေလမ်းတစ်ခုစီတိုင်းမှာကျွန်တော်တို့ကအမြင်နဲ့အသက်မရှင်ပါနဲ့။ကျွန်တော်တို့စိတ်ကူးအထင်နေနဲ့လည်းအသက်မရှင်ပါနဲ့။သင်ရဲ့အသက်တာထဲမှာအသံနဲ့အသက်ရှင်လိုက်ပါ။တိုးတင်ကြီးဖြစ်တဲ့တိုးတင်ကြီးယေရှုရဲ့စကားသံကိုကြားပြီးတော့အဲ့ဒီတိုးတင်ကြီးနောက်ကိုသာလိုက်မယ်ဆိုရင်တော့သင်ရဲ့တစ်နှစ်တာလုံးရဲ့အသက်တာလမ်းခီးကဖြောင်ပြူးနေမှာဖြစ်တယ်။ဘလောက်ပဲခက်ခဲပါစေအဲ့ဒီတိုးတင်ကြီးပြတဲ့လမ်းကသူတာဝန်ယူတယ်တဲ့လမ်းတင်သွားရင်တော့တင်မတင်တာဝန်ယူရမှာသခင်ရှုခေါ်တဲ့လမ်းကတော့သခင်ရှုအပြည့်ဝတာဝန်ယူတယ်။ဒါကြောင့်မို့သိုးဆိုတဲ့သဘောတရားကမျက်စိမွဲပါတယ်။ဒါကြောင့်မို့ဘာနဲ့အသက်ရှင်ရလဲဆိုရင်တော့အကြာနဲ့အသက်ရှင်ရတယ်။သခင်ရှုခရစ်တော်ဘုရားရဲ့အသံကိုကြားပြီးတော့နှုတ်ကပတ်တော်အသံနဲ့တနှစ်တာလုံးကိုသင်ကရှောင်လန်းလိုက်ပါ။ဒီနှစ်ကဘုရားရဲ့နှုတ်ကပတ်တော်ဘုရားစကားအသံနဲ့တွားရမယ်နှစ်ဖြစ်ပါတယ်။ကျောင်းကဘာဦးကျန်ခန်းကြီး73ကိုကြည့်တဲ့အခါမှာအာဗြဟံနဲ့တူတူလောတာတို့ကဘုရားသခင်ကောင်းကြီးမြင်လောက်ခံစားရတယ်။အာဗြဟံကိုဘုရားသခင်ကောင်းကြီးပေးတယ်။လောတာလည်းဥလေးနဲ့ပါလာတဲ့ခါမှာသူကောင်းကြီးခံစားရတယ်။ဘလောက်တိတော့ကောင်းကြီးခံစားရလဲဆိုရင်သူတို့နှစ်ယောက်နေဖို့တော့မြေကမဆက်နိုင်တော့အောင်အဥ္စာများပြားလုံးနေ။တိုးတွေနွားတွေကျွန်တွေအရမ်းများပြားလုံးနေ။အဲ့ဒီခါမှာအာဗြဟံရဲ့နွားကြောင်သားနဲ့လောတာရဲ့နွားကြောင်သားတို့ကခိုက်ရန်ပြုကြတယ်။အဲ့လိုခိုက်ရန်ပြုတဲ့ခါမှာအာဗြဟံကငါတို့ကဆွေမျိုးသားချင်းညီကိုချင်းဖြစ်ပြီးတော့ခိုက်ရန်ပြုတယ်ဆိုတော့ကမကောင်းဘူး။ဒါကြောင့်မို့မင်းရှေ့မှာမြေတွေရှိတယ်။မင်းကြိုက်တဲ့နေရာကိုရွေးချယ်ပြီးတော့နေပါ။အာဗြဟံကသူ့တူကိုအခွင့်အရေးပေးပါတယ်။အဲ့ဒီကာလမှာတဲ့တောတုံနဲ့ဂေမောရာမြို့ကဘုရားသခင်မဖျက်ဆီးသေးဘူး။ဘာနဲ့တူလဲဆိုရင်ဘုရားသခင်ဖန်ဆင်းတဲ့အေဒင်ဥယျာဉ်နဲ့တူပါတယ်။အဲ့ဒီနေရာကကြည့်လိုက်လို့ရှိရင်မြစ်ချောင်းတွေရှိတယ်။တကယ့်ကိုစိုက်ပျိုးပြီးတော့နေလို့ကောင်းတဲ့နေရာဖြစ်ပါတယ်။လောတာကကြည့်လိုက်တဲ့အခါမှာအဲ့ဒီနေရာအဲ့ဒီတောတော်မြို့ကိုသူကရွေးချယ်လိုက်တယ်လောတာကအမြင်နဲ့ရွေးချယ်လိုက်ပါတယ်ဒါကြောင့်ခြေသုံးယောက်စီတိုင်းလောတာကအမြင်နဲ့ရွေးချယ်တဲ့အတွက်ကြောင့်သူ့ရဲ့မိသားစုအားလုံးဆုံးရှုံးပါတယ်အဲ့ဒီတောတော်မြို့မှာနေတဲ့လူတွေကအင်မတန်ဆိုးဝါးတဲ့လူမျိုးတွေဖြစ်တယ်လိင်တူဆက်ဆံကြတယ်မကောင်းတဲ့အမှုတွေကိုဒုစရိုက်တွေကိုကျူးလွန်ကြတယ်အဲ့ဒီတောတော်မြို့ကိုဘုရားသခင်ဖျက်ဆီးတဲ့အခါမှာလောတာကိုကယ်ပါသေးတယ်ဒါပေမဲ့လောတာမိသားစုကအဲ့ဒီမြို့မှာနေတာကြားတဲ့အခါမှာမကောင်းတဲ့ဒုစရိုက်တွေကသူ့ရဲ့နှလုံးသားတွေကိုကြုံမိတဲ့ခါမှာနှလုံးသားထဲမှာဒီမကောင်းမှုတွေကကိန်းအောင်တဲ့ခါမှာလောတာရဲ့မယားကနောက်ကိုလှည့်ကြည့်ပြီးတော့စားတိုင်းဖြစ်တယ်။လောတာလည်းသူ့ရဲ့သမီးနှစ်ယောက်နဲ့ပြန်အိပ်ပြီးတော့မောဘနဲ့အာမုံဆိုတဲ့အမျိုးနဲ့တစ်ခုဖြစ်လာတယ်။သူ့သမီးနှစ်ယောက်ကသူ့အဖေနဲ့ပြန်အိပ်တဲ့အထီအောင်ဘာလို့ဒီအကျဉ်းစီတွေသူတို့လုံမိသွားတာလဲ။အဲ့ဒီတော်တော်မျိုးကလူတွေရဲ့အချင်းဆက်တွေကသူတို့စီကိုကူးဆက်လာတော့ကြောင်းဖြစ်ပါတယ်။ဒါကြောင့်မို့လောတာရဲ့ရွေးချယ်မှုမှားတဲ့ခါမှာမိသားစုအားလုံးကောင်းမကောင်းမဖြစ်ပြီးတော့နောက်ဆုံးမှာအကျိုးနေခြင်းနဲ့ကျင့်ခြင်းအမင်္ဂလာနဲ့ပဲအဆုံးသတ်ပါတယ်။ဒါဘွားကြောင့်လေအမြင်နဲ့ရွေးချယ်လိုက်လို့ဖြစ်ပါတယ်။လောတာကတောတုံနဲ့ဂေါမောရာကိုမြို့ကိုကြည့်တဲ့အခါမှာဟာတိတ်လှတာပဲ။မြစ်ကမ်းသားမှာရှိတယ်။အင်မတန်မှရွေးချယ်လို့ကောင်းတဲ့နေရာဖြစ်တယ်။စိုက်ပျိုးထွန်ရက်စားတောက်လို့ကောင်းတဲ့နေရာဖြစ်တယ်။အမြင်နဲ့ကြည့်လိုက်တော့ကောင်းပါလေ။ဒါပေမဲ့သွားနေကြည့်တဲ့အခါမှာတော့အဲ့ဒီမြို့ဝလူတွေကတိတ်ဆိုးသွမ်းလုံးတဲ့အခါမှာဖခင်ကဖျက်ဆီးပစ်လိုက်ရတယ်။ဒါကြောင့်မို့ချစ်သွန်းညော့စီတိုင်းကျွန်တော်ဒီတနစ်တာလုံးဖြတ်တန်းတဲ့အခါမှာအမြင်နဲ့မယွေ့ချေပါနဲ့။သင်ရဲ့အုံနောက်အကျန်စီနဲ့မယွေ့ချေပါနဲ့။ကိုညံကိုအမိမပြုတ်လိုက်ပါနဲ့။သိုးဆိုတဲ့သဘောတရားကအမြင်နဲ့အသက်ရှင်လို့မရအောင်တော့။သိုးကအသံနဲ့ပဲအသက်ရှင်ရတာဖြစ်တယ်။
Lord Daga, Amyene Atashinakama, Tuya Midazuga, Sonshon Dwale. Abraham Jaro, Amyene Muyuchebo. Lord Daga, Doro Mugu, Yuchebido, Abraham Nautinayago, Yuchere, Lujananema, Mayitabo. Abraham Penny, Amom Yuche. Tubao Songle, Payay Atam Songle. Payan the Kinga, Tu Kobido, Me, A She Nout Down Miao, Me, Shout Waba, Namio Kongi Bime. Payan the Kinga, Shout Waka Miro, Benyama, Nia Charles, you know, Hebu Mugu. Two Pusone, Hebu Mania Jabido, Payadakingo, Jippling Dede, Payadakin Abraham Go, Gongi Bede, Sweet Jungle, the Majanama, Popiabare. Lordane Quadabi de Kamare, Abraham Go, Gongi Mingla, Piercing Bede. Abraham Balu Gongi Kanzale, Thousand Musa Tidal, Abrahanga, Gongi Mingla Kanzale, Pajole, Do ye say Sana, to Majuibo, Do ye a mene to Majuibo, Do ye own out Jansina to Majuibo, To Bema Maduo. Bao song is no, Paya down song. Paya the Gaya, Tadwa Balu Bure Kajama, Duga Tadwale. Hebuma ni Walu Bioma, Hebuma, Nides with Jungle, do Yawale. The Jamucho Yazidai, John Di Niko Piatanekama, Taneda Longo, Paya the King at Tane, Piatanaiba. Then a Sanane, Maduabane. Then a Duiko, then a Jasine, Masum Pialaibane. Then a Miene, Majuiche Laibane. Paya at Taneve, Dwalaiba. Do Suraga, at Tane Dwara Piapale. ငါတို့တို့ဒီငါစကားအတန်ကိုကြာ၍ငါနာတို့လိုက်ကြ၏ဒါကြောင့်မို့သင်ကဖျားသခင်အသံသမီးတိုးမှန်ရင်သင်လမ်းကိုသင်မသိနိုင်ဘူးတိုးကလမ်းမသိပါဘူးတိုးတဲ့ရဲ့နောက်ကိုပဲလိုက်ရတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဘယ်လမ်းကိုရှောက်အောင်မယ်တနစ်တာလုံးရဲ့ခြေလမ်းတစ်ခုစီလမ်းကိုဖျားကလမ်းပြဖို့ရှိနေပါတယ်အဲ့ဒီဖျားကကျွန်တော်တို့ကိုနှုတ်ကပတ်တော်အတန်နဲ့စကားပြောမှာဖြစ်တယ်
ဖြစ်စေဖို့ဝေငါပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ